ပင်လုံစာပေပြည်သက်များအပေါင်းမင်္ဂလာပါရှင်ဒီနေ့မှာလဲပင်လုံစာပေကထုတ်ဝေတဲ့ဆရာကြီးဥယျံအောင်ရေးသားတဲ့မိသားစုကျမ်းမာရေးလက်ဆွဲမှာစာလေးတွေကိုဆက်လက်ပြီးဖတ်ပြပါမယ်ရှင်ဒီခေါင်းစဉ်လေးကတော့အမျိုးသမီးများကျမ်းမာအောင်နေထိုင်နေတဲ့ခေါင်းစဉ်လေးဖြစ်ပါတယ်ဒူးနာခါနာအယိုးအစစ်နာတာတွေဟာအမျိုးသမီးတွေမှာပုံများပါတယ်ဘာကြောင့်လဲအိမ်တွင်းလေကအစင်အတက်ဘသူအတက်အစင်းများနေတယ်လေနောက်ပြီးဒီအမျိုးသမီးတွေအေးအေးဆေးဆေးတက်ဆင်းနေတာလားဖြေကြည့်ကြပါအတက်အစင်းလည်းများမယ်အလင်းစလို့လည်းတက်မိစင်းမိမယ်ဆိုလို့ရှိရင်ဒူးနာဖို့အခြေအနေကဖန်တီးနေပြီပေါ့တက်တဲ့အခါမှာစနစ်ကျဖို့အရေးကြီးတယ်ကောင်းတဲ့ခြေထောက်ကိုအတက်ခြေလန်းအဖြစ်လှမ်းတက်ရပါမယ်နားတဲ့ခြေထောက်ကနောက်ကလိုက်ပြီးတက်ရပါမယ်စင်းမိဆိုရင်နားတဲ့ခြေထောက်ကိုအရှိကထားပြီးဆင်းရပါမယ်ကောင်းတဲ့ခြေထောက်ကအနောက်ကလိုက်ရပါမယ်အစင်းအတက်မတက်ရင်တပူပေါ်နှစ်ပူးဆင်းတက်ပါတယ်နောက်တစ်ခုဟာအမျိုးသမီးတွေဟာအဆုံးစားတတ်ကြပါတယ်အိမ်တွေမှာအမျိုးသမီးတွေဝတာများပါတယ်ထိုင်ရာကထရင်လေးဘက်ထောက်ထကြရပါတယ်တစွတ်စွတ်စားတာကိုစင်ကျင်ပါအစာတစ်ခုနဲ့တစ်ခုကြားမှာ3-4နာရီချားပြီးစားရင်စေးပညာနဲ့ပြောရရင်အစာကျင်ညက်ချင်းလုံလုံလောက်လောက်ပေးလိုက်တာဖြစ်လို့ဖြစ်နေတဲ့ဝေဒနာတွေတဝက်တက်တာတလို့ကိုကိုရေးစစ်သွားပါလိမ့်မယ်ဆေးဘူးလိမ့်ရင်ပျောက်ပါသလားဒူးနာခါနာဖြစ်လာရင်ဆေးဘူးတွေလိမ့်ကြတယ်ဆေးဘူးလိမ့်တဲ့သူတွေကိုမေးကြည့်ပါပျောက်သလားဆိုတာနောက်နေ့ဒီချိန်နေ့စဉ်အချိန်မှန်လိမ့်ကြရတယ်ခဏတာတက်တာတာကိုဒါကြောင့်ဆေးဘူးလိမ့်ရင်မပျောက်ဘူးပိုဆိုးတယ်လို့ဆရာကြီးတို့ကသုံးသပ်ပါတယ်ဒူးနာလိမ့်စေဒူးနာတာအစစ်တွေနာတာဟာအယွတ်ထဲမှာအပူတွေအောင်းနေလို့ပါအယွတ်ထဲကအပူတွေကိုဆုတ်ထုတ်နိုင်တာကရမက်ကနဖော့လိုပဲဖြစ်ပါတယ်ကရမက်နဲ့ကနဖော့ပါဝင်တဲ့တနခါးလေးတွေသာမှန်မှန်လေးလိမ့်ပေးမယ်ဆိုလို့ရှိရင်ဖြည်းဖြည်းချင်းပုတ်လိမ့်ပေးမယ်ဆိုလို့ရှိရင်ချက်ချင်းတော့မတတ်တာဘူးတဖြည်းဖြည်းချင်းပျောက်သွားပါလိမ့်မယ်ဒါကတော့အမျိုးသမီးများကျန်းမာအောင်နေထိုင်နေတဲ့ကဒူးနာခါနာအကြောင်းကိုဖတ်ပြခြင်းဖြစ်ပါတယ်ဒူးနာခါနာပျောက်ကင်းစေရန်အတွက်ရေမချိုးခင်မှာလဲခြိပွားစားပုတ်ပေးရင်လဲတက်တာပျောက်ကင်းစေကြောင်းထပ်လောင်းပြီးပြောပြရစေအားလုံးပဲအစာဝအနာကင်းဘုရားရှင်းကြပါစေရှင်